ကြောင်း
拿中间该割的都剥了，剥了那个，那就代表没。但今天晚上那个都会提干的那个，是吧？拿中间该割的都剥了，剥了那个，是吧？好，咱们讲讲话的那个，咱们看那个人嘛，拿了阿妈从那进那个干去的，别他妈的剥了剥了，哎，俺们都剥了那个讲出来。ပေါ်လာတဲ့အတွက်ကြောင့်အကြောင်းတရားပြည့်ခြင်းကိုခံရပြီးမှပေါ်လာတဲ့အတွက်ကြောင့်ပါတရားနဲ့သင်္ခါရတရားဥစ္စာလို့တော့ရင်တော့ကာယံစပတ္တိစပုဒ္ဒေစဥပ္ပဒိကာယဝိညာဉ်တိဉ္စံတဂတိမှာတော့ဖာတာဥစ္စယဝေဒနာကိုပြောလို့ပတ္တိစတမောပ္ပါပါဠိပါဠိမှာလာတယ်အဲ့တော့ပတ္တိစတမောပ္ပါဆိုတာခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ခြင်းပတ္တိစတမောပ္ပါဆိုတာဘာလဲလဲခန္ဓာဖြစ်ကြောင်းခန္ဓာဖ
န္ဒတယ်ပြောပါဘူး။အဲ့တော့ပရိစ္ဆေသမုပ္ပါဒ်တရားဆိုတာကဘုသူအကြောင်းဟောတာလဲမင်းရဲ့ခန္ဓာကြောင်းဟောတာ။ဒီပရိစ္ဆေသမုပ္ပါဒ်ဆိုတာဘုသူအကြောင်းဟောတာလဲခန္ဓာကြောင်းဟောတာပါဘူး။ဒါပေမဲ့ဘုရားကောင်းများပြည့်စုံမှရမှာကအောင့်တာလေးပေါ်လာရင်လည်းအလိုလိုလားအကြောင်းချူလား။အကြောင်းချူပါဗျာ။နာနာလေးပေါ်လာရင်လည်းအကြောင်းချူပါဗျာ။ဘုရားလေးပေါ်လာရင်လည်းအကြောင်းချူပါဗျာ။အကြောင်းရောက်ပြီတဲ့အကျိုးတရားလေးဘုလိုအောင်မြင်မယ်နော်။ပါဗျာ။ဒါရင်မြင်တယ်မြင်ရင်ပါစိတ်တယ်မြင်စိတ်ပါဗျာ။အဲ့ဒါဒီမြင်စိတ်ကလေးပေါ်လာလို့ရတယ်ဆိုလို့ရှိရင်စက္ကုစပရိစ္ဆရူပရိစ္ဆဥပ္ပစတိစက္ကုဝိညာဉ်နဲ့ပိဋ္ဌာန်ဒီပိဋ္ဌာတော်ဘာသာအစရာဝိဒနာတဲ့စက္ကုစဆိုတာကမျက်လုံးကြည့်ရူပိဆိုတာကအစင်းပေါ့စက္ကုစပရိစ္ဆရူပရိစ္ဆဥပ္ပစတိဟာဒီမျက်လုံးအကြည့်လေးနဲ့အစင်းလေးနဲ့တွားလို့ပေါင်းစုံလိုက်တဲ့အခါမှာတင်ကတိတော့ပေါင်းစုံမှာပြန်လာနော်အဲ့ဒါစက္ကုစပရိစ္ဆရူပိစ္ဆဥပ္ပစတိစက္ခုဝိညာဉ်နဲ့စက္ခုဝိညာဉ်ဆိုတာကမြန်မာလိုတန်လိုက်တော့မြင်စိတ်ပေါ့ဘာစိတ်လဲမြင်စိတ်ပါဗျာဒီမြင်စိတ်လေးကအလိုလိုပေါ်လာလားအကြောင်းပြုလာရဲ့ပါဗျာဒါကြောင့်မြတ်အလုံးတော်ကပမာယမှာကအဲ့ဒီမျက်လုံးအကြည့်နဲ့အစင်းကအကြောင်းမြင်စိတ်လေးကဟုတ်ပါဗျာဒါပြန်အကြောင်းရောက်ပါဖြစ်တာလေအကြောင်းရောက်ဖြစ်တာဘယ်မျက်လုံးအကြည့်လေးနဲ့အစင်းနဲ့နှစ်ခုပေါင်းစုံလိုက်တဲ့အတွက်ကြောင့်မလို့ဒါကတော့အဘိဓမ္မာယမောချာဝေဒနာပေါ့ဘယ်လိုလုပ်တတ်နိုင်လဲကတော့မျက်လုံးအကြည့်ရလဲရှိရမယ်အစင်းကလည်းရှိရမယ်အလင်းရောင်ကလည်းရှိရမယ်ယောနိတောမန္တိကာရနှလုံးသွင်းလည်းရှိရမယ်ဒါဒီပမာအာယုဆက်သက်လို့ရှိရမယ်ပြောတာပေါ့နော်အဲ့တော့တုတ်တန်နိုင်တဲ့ကတော့မျက်လုံးအကြည့်ရဲ့အစင်းရဲ့အလင်းရောင်ရဲ့နှလုံးသွင်းရဲ့ဒီအင်္ဂါ၄ချက်ပြည့်စုံမှလည်းမြင်စိတ်ကလေးပေါ်တယ်ဒါကတုတ်တန်နိဘယ်လိုမိဓမ္မနိနဲ့မောက္ခသေဒနာကြတော့အစင်းနဲ့မျက်လုံးကြည့်ကြပါဘာမင်းလည်းတော့မကြားစင်မှကြားတော့အယောင်မလို့လေ။အကြားစင်မှတော့အလင်းရောင်မလို့ဘာညာအမောင်မဲလေးလည်းဘာမှမမြင်ရတဲ့ကြားထဲမှာလည်းပဲအတန်နဲ့အာငါးချင်နဲ့ပြိုက်လိုက်တဲ့တော့ဆိုလို့ရှိရင်ဘာစင်ပေါ်လဲ။ဘာစင်ပေါ်လဲ။အဲ့ဒါတော့အစင်လို့လား။ဟုတ်ပါဘူး။အယောင်အစင်မလို့တော့အလင်းရောင်လို့တော့ဟုတ်လား။ဒါကြောင့်မလို့တုတ်တန်နေတာကိုမုတ်ချတဲ့ငါလို့လို့တော့မရဘူး။ဘာဖြစ်လို့ဒီမြေစိတ်မှကြားတော့အလင်းရောင်လို့မကြားစင်ကြားတော့အလင်းရောင်မွေးစိတ်ညာစိတ်ကြတာလည်းအလင်းရောင်ဟုတ်ပါလားဟိုတွေ့တိစိတ်တွေကြတာလည်းအလင်းရောင်ပဲဒါမျိုးလေးတွေပေါ့အဲ့တော့ဒီလိုတဏှာမှာလွတ်လပ်တဲ့တဏှာအောင်လို့အခုဒီလိုဟာမျိုးကိုမုတ်ချတဲ့အနာလည်းတော့ပြလို့မရဘူးဒါမုတ်ချတဲ့အနာတော့သိကြမှာမပါမဖြစ်မာယာမှာကတော့သူ့ရဲ့ဆံရအာယုဆံရသွားတာပြောချင်တာကတော့မြင်စိတ်လေးပေါ်လာတာလည်းအလိုလိုလားအကြောင်းချူလားအကြောင်းချူပါဘူးဉာဏ်စိတ်ပေါ်လာတဲ့အကြောင်းချူပါဘူးဘုရားစိတ်လေးပေါ်လာတဲ့ကြောင်းဒီပရိစ္ဆာအကျိုးဒီသမောဓဘာမှန်တော့ပရိစ္ဆာသမောဓမြန်မာလိုတလိုက်တော့အကျောင်းနဲ့အကျိုးအဲမြန်မာလိုတလိုက်တော့ဘာလဲရေအကျောင်းနဲ့အကျိုးပါဗျာဘာမှမင်းအဲ့တော့ဒီအကျောင်းနဲ့အကျိုးတွေနဲ့ပေါင်းလို့ဆက်ဆက်ကမှပေါ်လာတဲ့တရားလေးတွေကိုတော့အကျောင်းတရားရဲ့အပြည့်အဝကိုခံရတဲ့အတွက်ကြောင့်ဘာတရားလဲသင်္ခါရတရားဘာတရားလဲသင်္ခါရလို့ပြောတာ
ตุเมียผู้มีเวรบาปโทษยาวจำเยอะตุเมียผู้มีเวรบาปโทษยาวจำเยอะเปล่าตุเมียผู้มีเวรบาปโทษยาวตุเมียสุนักยักษ์ยักษ์เป็นมาพบกับตักหลักเราเท่าราพยาประจานเรียนมาตามตะมุนราพยาที่ดูแลเราตุเมียสุนักพบกับตักตัวลานธรรมะเจ้าธรรมะก็ผู้มีพรมาเนี่ยอโจธรรมะมาเนี่ยก็บาเตยะเนี่ยนะครับนิยมมาอ้อมนี่ล่ะเนี่ยนิทานนี่ล่ะเนี่ยนิทานนี่ล่ะเนี่ยนิทานบาเมนุตินทานะนะล่ะเนี่ยเนี่ยผู้มีพรมาจ้ะอะแล้วตุเมียสุดาก็อยากจะไปมาพบกับตัตวะล่ะธรรมะนะครับอะแล้วเจ้าธรรมะเนี่ยผู้มีหมู่ก็คายอยู่แล้วมาพอล่ะเนี่ยบาเตยะเนี่ยเนี่ยဒီတကြောင်အောင်နေရတဲ့သင်္ခါရနာနေရတဲ့သင်္ခါရခြင်းနေရတဲ့သင်္ခါရဘုရားလည်းအဲ့တော့ပြမသင်္ခါရကဖြစ်လာတဲ့ဘဝသင်္ခါရဖြစ်လာတဲ့ဘဝအဲ့တော့ဖြစ်လာတဲ့တရားမှန်တယ်လည်းအလိုလိုလားအကြောင်းပြောလိုက်အကြောင်းပြောပါဘုရားအကြောင်းဒီပိစ္ဆာကျော်ဒီဘုရားအကြောင်းဒီပိစ္ဆာကျော်ဒီဘုရားဘာမှန်တော့ပိစ္ဆာဘုရားအဲ့ဒါဖြင့်ရလာရင်လည်းအကြောင်းကျိုးနားလာရင်လည်းအကြောင်းကျိုးနောက်လာရင်လည်းအကြောင်းကျိုးဘူးလာရင်လည်းအကြောင်းကျိုးပါဗျာအဲ့ဒါအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေဟောဒါအကြောင်းကျိုးပဲလေအကြောင်းကျိုးပဲလေလို့သိထားတဲ့အတွက်ကြောင့်တကယ်တမ်းလက်ပြတရားအတုတဲ့ကမ္မအောင့်လာတာလေးပေါ်လာရင်လည်းဘာအကြောင်းကျိုးလို့နားလည်ထားတဲ့အတွက်ဘာကြောင့်အောင့်လာလဲဘာကြောင့်မနာတာလဲဘာကြောင့်ချင်တာလဲဘာကြောင့်ဘူတာလဲအဲ့ဘာကြောင့်လဲဆိုတာကပါပဲသူကပါလဲတန်တရားဘာဘာဝနာလဲလေအတိတန်တရားဘာကြောင့်ဝနာလဲလို့မေးရင်အကြောင်းအကျိုးကိုနားမလဲပြောပါနားနဲ့ပြောအကြောင်းအကျိုးနားမလဲဘာလဲအကြောင်းအကျိုးကိုနားမလဲရင်ဝိသိကိစ္စအကြောင်းအကျိုးနားမလဲရင်ဝိသိကိစ္စဘာလဲတန်တရားကဝိသိကိစ္စကိုနားအဲ့ဒါကိုသိခါရခင်ခတိဝိသိကိစ္စလို့ခေါ်လို့ဒီဝိသိကိစ္စရှိချက်ဆိုတော့မှအမိဓမ္မာမှာတိတိကျကျလာပါတော့အဲ့ဒီဝိသိကိစ္စရှိချက်မှာဗုဒ္ဓတိတိဓမ္မတိတိသံဃာတိတိသိက္ခာယကိတ္တိဆိုတော့မှနာမ၄ခုမြောက်အရာမိမိခြေစဲတရားပေါ်မှာတန်တရားဝင်ခြင်းအရှုကံပေါ်၌တန်တရားဝင်ခြင်းအရှုဉာဏ်ပေါ်၌တန်တရားဝင်ခြင်းကိုယ်လုံးနေတဲ့လက္ခဏာငါကဝိပဿနာသာရှိနေတာပါသောရဘာမပြပါမလားနိဗ္ဗာန်ရပါမလားအစရှိတာဖြင့်အဲ့လိုတန်တရားဥပ္ပန္နာကအဲ့ဒီတန်တရားကိုစာလုံးတော့ပါလေဝိသေကိစ္စစာလုံးတော့ပါလေဝိသေကိစ္စမြန်မာလိုတင်လိုက်တော့တန်တရားစာလုံးတော့ဝိသေကိစ္စအဲ့တော့အောက်လာတာလေးနာလာတာလေးကျင်လာတာလေးပူလာတာလေးတို့ဒီအကြောင်းကျိုးတဲ့ကမ္ဘာသိသိပြီးနားမလည်တဲ့အခါကျတော့ဘာကြောင့်အောက်လာလဲဘာကြောင့်နာလာလဲဘာကြောင့်ကျင်လာလဲဘာကြောင့်ပူလာလဲပြာမမဆောရရရတဲ့တရားကျေဥလာမှုကြီးတဲ့ခမည်းတော်ခန္ဓာပါမှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တယ်များအရှုခံတရားလို့ပါလိုက်တော့ပေါ်လာတဲ့တရားမှန်တယ်များပါလို့လဲရှိတဲ့ဓမ္မလေးပေါ်ပါတရားလဲရှိတဲ့ဓမ္မပါဘုရားသူကျင်းတဲ့စိတ်လေးပေါ်လာရင်တော့ဟုတ်တယ်မေတ္တာပေါ်တဲ့စိတ်လေးပေါ်လာရင်တော့ရှိတဲ့ဓမ္မအရှုခံတရားရှိတယ်နော်အဲ့တော့ဘုရားချီးမြှောက်တဲ့စိတ်လေးပေါ်လာရင်တော့ရှိတဲ့ဓမ္မဘုရားပွားခြင်းတဲ့စိတ်လေးပေါ်လာရင်မောသံဃာပါဘုရားတရားပဲဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်လေးပေါ်လာရင်မောသံဃာပါဘုရားဝမ်းနေတဲ့စိတ်လေးပေါ်လာရင်မောသံဃာပါဘုရားအကတ္တဝါကနာလာခုနာခြင်းနာကတ္တခဲတာရတာအောက်မှာပူရာတိတာလက်တန်နေတာတောက်နာတိနာလေးကိုပေါ်လာရင်မောသံဃာပါဘုရားဘေဝရဏဘေစိတ်ဘေယုဘေဓမ္မလေးပဲပေါ်လာပေါ်လာကလုံးနဲ့ဆုတ်တဲ့ဆက်အဲ့ဒါဘာတရားလဲသံဃာပါဘုရားဒီကမှာအရှုကံကိုအရှုကံတည်းမှာလည်းပန်းပန်းနဲ့နေပြီးတော့အာဒါပါပါလည်းလို့ဘာလည်းပါလည်းလို့ဘာလည်းပါလည်းလို့တန်တရားလိုက်တာမသိလားဟုတ်ပါဘူးအရှုကံတရားတွေကလည်းလည်းလေအလိုလိုပေါ်လာတာအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းဒီပိစ္ဆာကျိုးဒီဘုရားဘာမှန်တော့ပိစ္ဆာဘုရားအကြောင်းကျိုးပေါ်မှာဉာဏ်ရှင်နဲ့ပရိစ္ဆာသမောဘတ်ကိုနားလည်ကြတယ်ဆိုရင်အကြောင်းကျိုးပေါ်ဉာဏ်ရှင်တော့ဘာပဲလို့ပိစ္ဆာတယ်ပါဒီအကြောင်းကျိုးနဲ့ပေါ်လာတဲ့ရာတာလေးတွေနာတာလေးတွေအောက်နာလေးတွေပူလာလေးတွေကဗမာပေါ်လာတာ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 ဒီကြောင့်
นามาโพลาระธรรมะนะปกโกตระวะละขันธ์นะขันธ์ครับท่านนั้นจะรู้ว่าละจังสุนะจังสุนะจังติเปริสะเจริญมุกะทั้งหลายครับเปริสะมุกะโพลาระละขันธ์นะครับเอาในนาลิกาแลขันธ์นะนานนาลิกาแลขันธ์ชินนาลิกาแลขันธ์นะปุราลิกาแลขันธ์วันนาลิกาแลขันธ์วันเมนาลิกาแลขันธ์นะครับပေါ်လာတဲ့မှာဘယ်စကြီးပဲပေါ်လာပေါ်လာခန္ဓာဘယ်ဝိညာဉ်ပဲပေါ်လာပေါ်လာခန္ဓာဘယ်ယုတ်စီပဲပေါ်လာပေါ်လာခန္ဓာဘယ်မှတ်မှုပဲပေါ်လာပေါ်လာခန္ဓာဟောသွားခြင်းနဲ့လာခြင်းနဲ့ပြောခြင်းနဲ့ဆိုခြင်းနဲ့ရောင်းခြင်းနဲ့ဝေခြင်းနဲ့တွေ့ခြင်းနဲ့တန်းခြင်းနဲ့မှန်သမျှခန္ဓာဟုတ်ပြီနော်ဒါဖြင့်ဒီခန္ဓာလေးကအလိုလိုပေါ်လာအကြောင်းဆိုတာအကြောင်းဆိုပါဘုရားအကြောင်းဒီပိစ္ဆာအကျိုးဒီဟုတ်ပါပေါ်လာတဲ့ဓမ္မလေးကခန္ဓာဒါနဲ့ဓမ္မခန္ဓာလည်းမင်းရင်ပရိစ္ဆာသမုပ္ပါခန္ဓာဒီပါပရိစ္ဆာသမုပ္ပါခန္ဓာဒါကတော့ခန္ဓာပရိစ္ဆာသမုပ္ပါပြောပါလေနဲ့ခန္ဓာပရိစ္ဆာသမုပ္ပါအဲ့ဒီခန္ဓာပရိစ္ဆာသမုပ္ပါကိုတိတိကျကျနားလည်တော့ဟောအကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ပါတယ်လို့ဒီလိုပါဟောတန်တရားအစုကံတရားလေးပါလားလို့ပိုင်းပိုင်းနဲ့ဉာဏ်သိတာတော့ငါနာတယ်ငါအောင်တယ်ငါကျင်တယ်ငါဘူးတယ်ငါနေတယ်ငါလုပ်တဲ့ဆိုတဲ့ငါအစွဲတမိလာပါအောင်လားလူတို့တာလဲဒိဋ္ဌိတို့တာလူတို့တာလဲဒိဋ္ဌိတို့တာအကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ပါတယ်ဒိဋ္ဌိတို့ခန္ဓာကိုအမှန်ပြီးတော့ဘယ်လိုမျိုးဒိဋ္ဌိတို့အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ပါတယ်ဒိဋ္ဌိတို့အကြောင်းအကျိုးနဲ့ပေါ်လာတာမှလည်းသင်္ခါရတရားတွေပါလားလို့ဒီတိုက်တော့ပြောဒိဋ္ဌိယသင်္ခါရကိုသိလိုက်တော့ဘုရားဒိဋ္ဌိယအကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ပါတယ်ဒိဋ္ဌိယသင်္ခါရကိုသိလိုက်တော့ဘုရားဒိဋ္ဌိယဒါဘယ်လိုမျိုးသိသာပြုတ်ရည်ဒီဘဝပါဒီမှာလဲဘောဓာမာဒီမှာဒီမှာလဲဘောဓာမာဒါကြောင့်မင်းကလည်းကျေးဇူးပြုခဲ့ပါတယ်ဘုရားပါမယ်ခန္ဓာငယ်ရောဝိပဿနာအလုပ်လုပ်တယ်ဆိုတာကလေဒါဘာလို့တာလဲလို့ပြောရင်ပုတ္တဇေနမှာဗရိယာနေကိုကံနာနေပါပြပါဦးပုတ္တဇေနမှာဗရိယာနေကိုကံနာနေပါကတ္တမောသဘေဒဝေအသင်္ကတခာမိမကောတိနိဗ္ဗာန်ရှင်းသားလို့ဘယ်တရားကြီးနိဗ္ဗာန်ကတရားအစစ်ဖြစ်ပါတယ်လဲအဲ့တော့ကံနာတွေပြည့်နေတဲ့မြတ်စွာဘုရားပြောတယ်သတ္တဝတိမေးလို့သူကသူ့ဘက်ပြနေလိုက်တယ်အယံဝုဒ္ဓတိဘေဒဝေအသင်္ကတခာမိမကောတိဝိပဿနာဉာဏ်နံအခြင်းဝိပဿနာတရားဤသာလျှင်နိဗ္ဗာန်ရောက်ချောင်းတရားစီဝိပဿနာတရားဤသာလျှင်အရိယာဖြစ်ချောင်းတရားစီအဲ့တော့အရိယာဖြစ်ပေါ်ရတဲ့တို့ကခန္ဓာငယ်ရအလုပ်တို့ကြာအဲ့တော့အရိယာဖြစ်ပေါ်ရတဲ့တို့ကအရိယာကဘယ်နှမျိုးရှိလဲ၄မျိုးပါဘုရားအရိယာဘယ်နှမျိုးလဲ၄မျိုးပါဘုရားအရိယာ၄မျိုးကဘာလဲတသမအောင်ဘာသာဝေဒနာဉာဏ်ဒုက္ခလည်းဉာဏ်နဲ့ပြည့်တတ်တဲ့ဉာဏ်ရတ္တဘောတော့ဒါဝိပဿနာဆိုတာကိလေသာကိုပတ်တတ်တာမှန်တယ်ဒါပေမဲ့ပယ်တတ်ဖို့ပယ်တတ်နေတာအစင်လေးဒီမှာမှရမယ်အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကပြောတယ်သောတံပတ္တိမဉ္စပယ်အပ်တဲ့ကိလေသာသည်ဒိဋ္ဌိနဲ့ဝိသေသစ္စာဒိဋ္ဌိနဲ့ဝိသေသစ္စာကိုမပယ်တတ်ဘဲနဲ့လည်းသောတံပတ္တိယုံဆောင်စာရှိပါဘူးအဲ့ဒါဒိဋ္ဌိနဲ့ဝိသေသစ္စာကိုမပယ်တတ်နိုင်ဒီပင်နဲ့ရာဂမဟာတုဒေါသမဟာတုမောဟမဟာတုဒါဝိပဿနာတရားအတုတာလောဘကောင်ကိုဒေါသကောင်ကိုမောဟကောင်ကိုဒါပေါင်းကျော်သွားတယ်ဟုတ်မလားဟုတ်ဆရာကြီးဘုဟုဆရာကြီးပြောတယ်ဟာဒကာကျော်ဦးလာဘူးနဲ့ခင်ဗျားတို့လောဘကောင်ကိုဒေါသကောင်ကိုမောဟကောင်ကိုအတားထားစမ်းမအောင်ခင်ဗျားတို့ဒိဋ္ဌိပြည်တယ်ပြောပလားခင်ဗျားတို့သောတာပန်ပြည်ပလားခင်ဗျားတို့ဒုစိကစားပြည်ပလားအမိဒံပြည်ပလားကိုယ့်ကိုယ်ကိုအမြဲတမ်းအကျက်ခံပါတော်တာမှာမတည်သေးတဲ့ပုဂ္ဂိုလ်ဆိုနမတိအရေးကြီးတာဘာတရားမလို့တော့ပါဘုရားဗျာ။ဘာတော်တာမှာဒီကျင်းကဘုရားကုလို့ပြောရမှာ။ဘုရားကုလို့ပြောရမှာ။ဘုရားကုလို့ပြောရမှာ။
ได้หรือนี่นะก็มันเป็นการเตะอิบานาหลุดที่ท่าเองงานงานเลยงานเอาแต่งานจริงเลยสุดเลยอยู่ดาวนะก็ดูดูกันเลยดูบอลละเจ้าจูเจ้าจูดูที่ด้านเราบ้าเจ้าหน้าเราเนี่ยบ้าเจ้าห้องนั้นเนี่ยบ้าเจ้าผู้ดานเนี่ยสุดท้ายเนี่ยได้เสียดูดีละเจ้าที่คนเนี่ยชื่อมาตีไม่ใช่เจ้าที่คนเนี่ยอินทราเราคุณมาดีหรอกคุณพี่เอ็ดดี้เจ้าวันเนี่ยที่เนี่ยมันจะต้องทำเพื่อบ้าดีมาก็ได้ที่เนี่ยมันจะต้องทำเพื่อตัวเองบ้านาเลยดูดูแล้วมีขันดาเรศาโมบาขณะบริษัทมาบันนำเนี่ยพยายามอะไรโยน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 ตามเนี่ยเนี่ยปกติตาวากาของตาตาอันนั้นก็ได้เลี้ยงที่เนี่ยกบาดแต่ตีมาดีที่เดินเนี่ยสาวพยายามเนี่ยอีกที่จะจะเอาขึ้นกันละอะไรยังได้เอาเงินมาดูคนนี้จะมาอาตามีก็จะเดินเดินนั่นตาวิรุณกายเนี่ยจะดีมาราตินะตุริโยมาบ่าวมาเดียมันได้เลยขันเนี่ยสาวพยายามแต่เนี่ยมาดูมาเป็นลักษณะงานดีเนี่ยขณะบริษัทมาบันก็เป็นแบบเนี่ยนั่นเลยพี่รอทิศาที่หลวงพญาชิดาพระเจ้าเมเนตานะคุณเนี่ยเรียกว่าเลยพญาชิดาเนี่ยที่กะนี้นี้จริงๆได้ในแต่ละไตรมาสก็อยู่ในแต่ละไตรมาสนี้สอบญาติโกรณเนี่ยครับปริศาตมุปปะอนุโลมนี้สิ้นญินทร์ออกมาเลยชื่อปริศาตมุปปะก็ขันธ์ทิศเนาะเนาะที่อาจารย์อยู่ในขันธ์ทิศนี้คือปริศาตมุปปะสิ้นญินทร์ออกมาแล้วอเฉิงหมอกกระเบาะยาสังเนี่ยสิ้นญินทร์ออกมาถ้าพละตมุปปะวนซาตะมีโรตมุปปะวนซาตะโหที่ငါပြေးစားတော့ဘာလို့စဉ်းကျင်တာ။အတော့ဘုရားရှိခိုးတဲ့ဟောကြားကလည်းဒီတရားတွေအများကြီးပေါ့နော်။သုတ်တံဝိနည်းအဘိဓမ္မာ။အဘိဓမ္မာမှာဆိုလို့ရှိရင်လည်းဒီကဏ္ဍပြေးစားတမောပါဆိုတဲ့အဘိဓမ္မာပိုင်းပါဝင်ထားနေဒီမိုက်ကိုဒီလာဒါဒီဒါဝိပင်းတို့တမ္ပတာအစားရှိရပေါ့နော်။အများကြီးအများကြီးကဆက်ဆက်ပြန်တယ်။အဲ့တော့ဘုရားရှိခိုးတဲ့ကြီးကသူဟောကြားတဲ့တရားတွေအများကြီးတဲ့မှာတမပတ်ကိုဝန်စားပြီးတော့မှအချင်းချင်းအမှန်မှန်ထက်တဲ့စင်ချင်းတဲ့တရားတွေကိုပြိဿတ်ကဘာတရားဒီပြိဿတ်သမုပ္ပါဒ်ကိုဘုရားရှင်ကအချင်းချင်းအမှန်မှန်ထက်တဲ့စင်ချင်းတယ်ပြိဿတ်သမုပ္ပါဒ်တရားကဘာလို့ရဖြစ်ရှင်လဲအမှန်ရဲ့ဖြစ်ရှင်ခန္ဓာအကြောင်းအကျိုးစင်ချင်းတယ်လို့ပြောတာပါဟုတ်မလားခန္ဓာရဲ့အကြောင်းအကျိုးအပြည့်အစုံကဘယ်ဓမ္မလေးပဲပေါ်လာပါလားအကြောင်းအကျိုးအောက်နာဘောလဲအကြောင်းအကျိုးနာနာဘောလဲအကြောင်းအကျိုးဆင်းရဲတာလဲအကြောင်းအကျိုးချမ်းသာတာလဲအကြောင်းအကျိုးပါငဲနာတော့တော့ပြည်ရကလည်းဝန်ခံတော်မူတဲ့ငါဒီတဲ့ပဋိစ္စသမုပ္ပါဒ်ကိုနားလည်ပြီးသစ္စာကိုဖျားတယ်ပြီးတော့ဟောနိဒာနဝေကတန်ရုပ်ပါဠိတော်များကျတော့ဘာထပ်ပြောလဲဆိုတော့မြတ်စွာဘုရားကယောပဋိစ္စသမုပ္ပါဒံပတ္တိသောတ္တံပတ္တိယောဓမ္မပတ္တိသောမံပတ္တိပါဠိတော်ဓမ္မမလို့ပြောအချင်းပုဂ္ဂိုလ်ဒီတဲ့ခန္ဓာနဲ့ကြောင့်ခန္ဓာဖြစ်ကျိုးဆိုတဲ့ပဋိစ္စသမုပ္ပါဒ်ကိုသိတည်ဘောဂကိုဒီတဲ့ဓမ္မအစတရားကပတ်သိနေပြီပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှာသစ္စာတည်နေတော့ကြလားပရိစ္ဆေသမုပ္ပါဒ်နားလည်မှာပါလေသစ္စာတည်နေတော့ကြလားတော့ကြလားသစ္စာတည်မှာလည်းပဲတောမှန်ပတ္တိပန္နိတော်အဲ့လိုသစ္စာတည်တဲ့ပုဂ္ဂိုလ်ဒီသာလည်းပညာရှိသူတော်ကအစုံရအဟံငါပြားဒီဗုဒ္ဓဘာသာတော်ကိုပရိစ္ဆေသမုပ္ပါဒ်နားလည်မှာသစ္စာတည်နေသစ္စာတည်တဲ့ဘုရားကပညာရှိသူတဏိကအရိယဆုဆုနေတောင်းပြောတာပါเนาะအဲ့တော့ဒီတိုင်းဘုဒ္ဓထိုင်နေရင်လည်းအာရောက်လာရှုထမဟာခန္ဓာပရိစ္ဆေသမုပ္ပါဒ်ကလည်းဘာမှနားမလဲသင်္ခါရဆိုလည်းဘာမှနားမလဲတက်ကာယဆိုလည်းဘာမှမသိဘူးခန္ဓာဆိုတာဘာမှမသိဘူးသင်္ခါရဆိုတာဘာမှမသိဘူးပညာပရမတ်ဘာမှမသိဘူးအရှုခံဉာဏ်ဘာမှမသိဘူးတမထအမြင်ဆိုတာဘာမှမသိဘူးဝိပဿနာဉာဏ်ဆိုတာဘာမှမသိဘူးထိုင်တော့ထိုင်တာကိုမတည့်ရက်စရလိုက်တာထိုင်နေထိုင်နေတာပွားစုသွားလိုက်တာပဲလျှောက်စုလျှောက်လိုက်တာပဲဟိုဒီလိုထိုင်ရှုရမယ်လို့ထိုင်ရှုလိုက်တာရှိတာပဲမတည့်ရက်ရှုရမယ်လို့ရှုလိုက်တာရှိတာပဲအဲဒါပေမဲ့ပညာနဲ့ပတ်သက်တာမကွဲဘူးအတမရအမြင်နဲ့ဥပဒ္ဒါမျိုးတော့မကွဲဘူးအရှုခံနဲ့ရှုကြံမှာမကွဲဘူးဆိုတော့ဒီပုဂ္ဂိုလ်ကဘာနဲ့တန်ပိုင်းရုပ်ဖြစ်ဟိုဆေးရခိုင်းတဲ့တိုင်တည်းလုပ်နေတာဒါကြောင့်မင်းကျေးဇူးရှိဘုဂုဆိုတော့ပြရတယ်လားတခါကျရင်ဥပဒ္ဒါမှာဆရာကပုံသင်နည်းစနစ်နဲ့ဒီတိုင်းရှိဒီတိုင်းကဒီတိုင်းရှိဒီတိုင်းမှတော့ပုံသင်နည်းစနစ်နဲ့ခိုင်အဲ့ဒီခိုင်တဲ့တိုင်းလိုက်လို့နေတာပထမ။ဟောဆရာကအဲ့ဒီစကြဝဠာပြတယ်။သူများခိုင်တာလိုက်လို့နေပါတော့ပထမ။ဆရာခိုင်တဲ့တိုင်းလိုက်လို့နေပါတော့ပထမ။ဝိပဿနာဆိုတာက
kaya memang lemah tetapi zana tak pernah guna. Kaya memang wujudnya tuan dan doka dari tadi. Nah, wipat tenang sini sekarang. Iman kaya ikan aku juga tambah terangnya biar tonton lah sama, sampai tidak sama. Azad ini ada yang ada, sampai sudah aku. Oh, kenali sampai dengan Nabi Muhammad. Nah, beri zana tak pernah guna, guna guna. Cece mama anda tak beri zana tak sampai tiba. Karena sampai dah baca malam, kaya dah bawa kuitik mana, kaya kan aku dia dah bawa dah bawa kuitik mana, kama menilai dia. Karena itu baru bawa tu nama oh, dah sampai dah jauh. Karena kan, mahyara ni dia lah, oh mahyara kan berpuasa belum ni mahyara ni. Mahyara pun kan dia tu mahyara lah, jauh mahyara lah, jauh ni tu telah jauh ni dia lah, sangat ni. Cenop jauh ni dia mana dia, cenop dia tak tahu, cenop tu dia mahyara mana dia. Aw ini ni kain ni, naik ni ni kain ni, cien ni kain mana. Cina cini dia, cina bau cina dia, ah cina yau cina dia, ah cina piao gua babi dia, tu cina yau cina piao gua lagi kita lagi, eh piao ni ni dah dua ni dua dia, cina piao dua dia, eh ni dua ni ti cina tu lah kalau tu mungkin tak malu apa, eh ni ni dia malu dia ni, ni dua kau dia malu, malu dia ni. จีนนั่นก็ดูได้ด้วยนี่ที่เดียวใช่ไหมอ๋อแต่จีนนั่นตัวนี้แบบตัวนี้แบบอ๋อแต่พ่อแม่นั่นแหละอ๋อแต่เป็นข้าราชการเลยจีนนั่นไม่ติดเลยใช่ไหมจีนนั่นตัวนี้ก็ข้าราชการข้าราชการจ้องเล่นยากเลยอ๋อแล้วจ้องเล่นยากเลยข้าราชการตัวชิ้นนั้นก็จ้องไม่มาเลยข้าราชการตัวนี้ก็ตัวนี้ก็จ้องเล่นหมดเลยอ๋อข้าราชการที่ข้าราชการสั่งเสร็จแล้วจีนนั่นตัวนี้ก็เลยอ๋อตัวจีนนั่น ย้อนเจนนะปู่ย้อนเจนนะจีนอ้อเจนจีนมงเจนดีกว่าจีนมงเจนดีกว่าแล้วจีนมงเจนมีตัวไหนบ้างเป็นอะไรยองเล่อะไรจีนนี่ละกันเป็นขาละจีนนี่ละกันเป็นขาละยองเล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 ่ละก
တယ်ဆိုတော့ပါပဲ။ယေရဝုဒ္ဓဉာဏ်ရတ္တပရိယိတ္တဘောတဲ့။ကိုယ့်ကိုယ်ဟုတ်တိုင်းမှန်စွာချက်ချက်နဲ့နာရှင်းပြပြီးမှဆရာမသမားပေါင်းနဲ့တွေ့ဖို့အလမတန်အရေးကြီးတယ်။အဲ့တော့ကျွန်တော်မြင်နော်။ရှင်းနေတဲ့သဘောလေးကသင်္ခါရ။ရှင်းမှုနဲ့မတူဘဲနဲ့ပြောင်းလဲနေတာကအနေစာ။အောက်နာတာလေးကသင်္ခါရ။အောက်နဲ့သဘောလေးမတူဘဲနဲ့ပြောင်းလဲနေတာလေးကအနေစာ။အဲ့ဒါကလည်းအနေစာဝတ္တာဟုတ်လားရှင်ကနေပူလာတာကသင်္ခါရပူပုံလေးမတူဘဲနဲ့ပြောင်းလဲနေတာကအနေစာပေါင်းလိုက်တော့အနေစာဝတ္တာသင်္ခါရဟောပါလို့လည်းကြိုက်မခေါင်းလေးစစ်စစ်ကိုက်လာတာကအနေစာအဲ့တော့ခေါင်းလေးကိုက်တာတာလေးစောင့်နေတာမခေါင်းကိုက်တာလည်းစစ်စစ်ကနေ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 ခေါင်းတော့ခေါင်းကိုက်တာလည်းဒါပေမဲ့ခေါင်းကိုက်ကုန်ခြင်းမတူပါဘူးအဲ့တော့ခေါင်းကိုက်ကုန်ခြင်းမတူဘဲနဲ့ကိုက်ခဲတဲ့သဘောလေးပြောင်းလဲနေတဲ့သဘောလေးကအနေစာ။ကောင်းကိုက်နေတဲ့သဘောလေးကသင်္ခါရ။ပြောင်းလဲနေတဲ့သဘောလေးကအနေစာ။ပေါင်းလိုက်တော့အနေစာဝတ္တာသင်္ခါရ။ဘောပေါက်လား။ဟုတ်ပါဘူး။ဒါကြောင့်အဲ့ကောင်းကိုက်နေတဲ့သဘောလေးကိုပြည့်နေတယ်ဆိုတော့ဒါသင်္ခါရပါလားလို့သိလိုက်တဲ့အတွက်အဲ့ဒါသင်္ခါရကိုသင်္ခါရပါလို့သိနေလို့ရင်သမထ။မြန်မာလူပြန်မယ်။ကောင်းကိုက်တာကောင်းကိုက်တာသိနေရင်သမထ။ကောင်းကိုက်တာကောင်းကိုက်တာသိနေရင်သမထ။ဥရိယဝယရှိမှာအဲသမုဒိယဓမ္မဝယဓမ္မနုပ္ပတိမှာဒါရူပကဥပ္ပရဏီသမုဒိယဓမ္မဝယဆိုတာသမုဒိယဓမ္မဖြစ်ပေါ်လာတော့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာဖြစ်ပြီးမှာတော့ပြတ်ပါဘူး။ဒါသမုဒိယဓမ္မဝယဓမ္မနဲ့သမုဒိယကလည်းဖြစ်တယ်ဝယကလည်းပြတ်တယ်။အဲ့တော့ဖြစ်ပြီးပြတ်နေတဲ့သဘောတရားလည်းပြောင်းလဲနေတာလည်းတွေ့လိုက်မှသာတယ်ပါတယ်တော့ဝိပဿနာပြန်ပြောမယ်နော်။က
ခေါင်းကိုက်တာတွေကိုတွေ့နေသေးရင်တမန်တော်ခေါင်းကိုက်တွေနဲ့ပြောင်းလဲနေပုံကိုတွေ့ပြီးတော့မှအော်မတူပါလားအဲပြောင်းလဲနေတာပါလားဟုတ်တယ်နော်မတူပါလားအော်အဲပြောင်းလဲနေတာပါလားအော်ခေါင်းကိုက်တာကမတူပါလားအော်မတူပါလားမတူပါလားဆိုတော့အဲ့တော့ပြောင်းလဲနေပုံကိုတွေ့နေတာကအမှန်တကယ်ပြောင်းလဲနေပုံကိုတွေ့နေတာကဘာလဲအမှန်တကယ်အဲ့တော့ပြောင်းလဲနေတာကတမန်အဲမတူပါလားအဲပြောင်းလဲနေတာပါလားအော်မတူပါလားအပြောင်းလဲနေပါလားအဲ့လိုစွန့်မြဲချက်ချနေတာကတဏ္မာတိကပ္ပာဘာလဲလဲတဏ္မာတိကပ္ပာအဲ့ဒီပေါက်ပြန်လာတဲ့နာတဲ့အောက်နဲ့သဘောနဲ့ဟာလဲငါလားခန္ဓာလားခန္ဓာပါဘုရားခန္ဓာလဲအဲ့တော့ခန္ဓာလိုပဲတည်တည်ပရမတ်လိုပဲတည်တည်ဟဲ့တခါရတရားလိုပဲတည်တည်သက်တာရလိုပဲတည်တည်အနာမန်ဟလာရဲ့အဲ့ဒါကဆရာဘာသမားကမှဒါအရှိကံပဲဒါခန္ဓာဒါတခါရဒါသက်တာရဒါပရမတ်ဆိုတာဒါလေးပဲလို့အဲ့လိုနားလဲသိစိတ်ရှင်းပြတော့ကိုကနားလဲလို့သိပြီဆိုရင်အဲ့ဒီသိခွင့်ရတာသိတယ်လို့လဲတဏ္မာလို့ခေါ်တယ်ဗါရလဲတဏ္မာတဏ္မာဆိုတာနမလို့ပြောရင်မှန်မှန်ကန်ကန်ဒိဋ္ဌိကမြင်တာအမှန်တည်းမြင်တာဒါကြောင့်တရားအထုတ်မဲ့ရေတူတရားရောက်လာရှုမှတ်မှန်းအရင်မခိုက်မှတော့ဘူးအရင်ဆုံးရှုကံနဲ့ရှုညာကိုကောကောပြတ်ပြတ်ဖြစ်နေတော့သိပြီပါအလုံးပါရဲ့လားအမှန်ပါဗျာဒါကတပ်ပြီသင်္ခါရအနေစာပါဠိတော်ရှိတယ်ပြီးတော့အနေစာဝတ္တာသင်္ခါရပြီးတော့ဥပ္ပါဒဝယဓာတိနောဥပ္ပါဒဝယဓာတိနောဥပ္ပါဒဆိုတာကဖြစ်တာဝယဆိုတာကပြည့်တယ်ဓာတိနောဆိုတာကဓမ္မမြန်မာလိုပြောလို့ရှိရင်ဖြစ်တာလေဓမ္မပြည့်တာလေဓမ္မပြောပါဦးသစ္စာနဲ့ဓမ္မမေတ္တာနဲ့ဓမ္မပြောပြပါဦးသစ္စာနဲ့ဓမ္မမေတ္တာနဲ့ဓမ္မဟုတ်ပြီဒါပြန်အဲ့တော့အယတ္တသနာနဲ့ပြန်ပြကြည့်အောင်ခေါင်းလေးကြီးကြိုက်လာတာလေဓမ္မအာသာပြန်လာပြီခေါင်းလေးကြိုက်လာတာလေဓမ္မစောင်းလေးနာလာတယ်ဓမ္မချင်းနာလာတယ်ဓမ္မပေါက်လာတယ်ဓမ္မရာလာတယ်ဓမ္မပူလာတယ်ဓမ္မခေးလာတယ်ဓမ္မအဲ့ဓမ္မလေးကြီးကဓမ္မပေါ်လာနိုင်ငံဓမ္မယုံမှာပေါ်လာခန္ဓာလဲပေါ်လာခန္ဓာလဲပေါ်လာအင်းမှာပေါ်လာခန္ဓာလဲပေါ်လာခန္ဓာလဲပေါ်လာဘာလဲပေါ်လာရင်အပုပ္ပတ္တဝါလာဓမ္မဓမ္မပါဗျာအောက်လာတာလဲဓမ္မပါဗျာနာလာတာလဲဓမ္မပါဗျာခြင်းလာတာလဲဓမ္မပါဗျာသူ့ကိုဘာဖြစ်လို့ဓမ္မလို့ပြောတာလဲဆိုရင်အတ္တနောသဘာဝဓာရီတိတိတ္တံဟောအတ္တနောသဘာဝဓာရီတိတိတ္တံဓမ္မလို့ပြောရင်သူတဘောသူဆောင်လို့ဓမ္မပြောပါလေသူတဘောသူဆောင်လို့ဓမ္မဓမ္မတရားလေးခိုင်းနေနဲ့ကျင်းလာတယ်ပေါ့ကျင်းလာတဲ့အတိုင်းကအမေတမေတို့အော်ဒါကျင်းပါစေလို့အမေမလို့ကလုံလောက်ဝရီရနဲ့ကျင်းစမ်းပါကျင်းနိုင်စမ်းပါကျင်းစမ်းပါကျင်းနိုင်စမ်းပါလို့ဒီအမေတွေကဒီကိုယ့်ရဲ့စံသားအရာကျင်းလာတာဟုတ်တယ်မဟုတ်ပါဘူးခင်ဗျာမဟုတ်ဘူးနော်မှန်ပါဗျာတခါအဲ့ကျင်းလာလေးတက်တာလာတယ်ပျောက်သွားတဲ့အခါကျလည်းပျောက်ပါစီပျောက်စီပျောက်ပါစီပျောက်စီတည်းလို့လွတ်လွတ်မြတ်ပျောက်သွားတာပါဟုတ်ပါဘူးခင်ဗျာမဟုတ်ဘူးနော်အဲ့တော့မပျောက်ပါနဲ့လို့မကျင်းပါနဲ့လို့တာခံရပါဘူးခင်ဗျာကျင်းလာတယ်လည်းမပျောက်ပါနဲ့လို့ကန့်ကြည့်စမ်းရပါဘူးခင်ဗျာဖြစ်တော့ကလည်းကိုယ်စံတာပါလားပါပါဘူးခင်ဗျာပြည့်တယ်တော့ကိုယ်တော်ပါလားပါပါဘူးခင်ဗျာကိုယ်တော်မပါရင်ကိုယ်တော်မစံတာပါကိုယ်တော်မပါရင်ဘောသူဆောင်တော့ပါတယ်လို့ဓမ္မဘောသူဆောင်တော့ပါတယ်လို့ဓမ္မဘောသူဆောင်တော့ပါတယ်လို့ဓမ္မအဲ့ဓမ္မကအမှားပေါ်တာဓမ္မဘောသူဆောင်တော့ပါတယ်ဓမ္မရှင်းနေတာလေးကလည်းဓမ္မအောက်နေတာလေးကလည်းဓမ္မဓမ္မဆိုတာဘာကိုပြောတယ်ဘောသူဆောင်တော့ပါတယ်အဲ့ဒီဘောသူဆောင်တဲ့ဓမ္မလေးတွေကအမှားပေါ်တာဓမ္မဘောသူဆောင်တော့ပါတယ်ဒီလိုကနားလည်နေတာဒါကြောင့်အောက်နေတာလေးကဓမ္မနာနေတာလေးကခန္ဓာမှာပေါ်တာပဲမေတ္တာပို့ခြင်းနဲ့စိတ်လျောက်ခန္ဓာမှာပေါ်တာဆဲခြင်းနဲ့စိတ်လျောက်ခန္ဓာမှာပေါ်တာလက်တို့ညင်ခြင်းနဲ့စိတ်လျောက်ခန္ဓာမှာပေါ်တာပို့ခြင်းနဲ့စိတ်လျောက်ခန္ဓာမှာပေါ်တာပို့ခြင်းနဲ့စိတ်လျောက်ခန္ဓာမှာပေါ်တာခန္ဓာကုသိုလ်စိတ်လ
리야하나나도시리야하나나도하나님구도수라랴뽀꾸라담마담마아파도리야하나담마미따시리야하나담마구디따니나시리야하나담마지산하나님디담마리가담마뽀라담마뽀라담마디칸나디야담마리뽀야담마리수위야쳇떠자담마칸나ပါလေခန္ဓာဆိုတာအပေါင်းအစုခန္ဓာဆိုပါလေအပေါင်းစုပါဗျာဒါလေးပေါင်းစုမာရီပေါင်းစုပါဗျာဒါလေးပေါင်းစုမာရီပေါင်းစုပါဗျာဒါလေးဆိုတာကမသိတဲ့သဘောပေါ့နော်ဟုတ်ပါဘူးကိုယ်ခန္ဓာအကြောင်းကိုသိတာဒီပါလေဝိညာဉ်ဝိညာဉ်သိတာဒီပါလေဝိညာဉ်ဖြစ်ပြနေတာဒီပါလေဝိညာဉ်အဲ့ဒီဝိညာဉ်ကစဝိုင်းမှာပေါ်လာလားခန္ဓာမှာလူကြီးနဲ့လောဘစိတ်ကနာဆိုလည်းဘာမှပေါ်လာလဲ။ကနာပါဘုရား။ငါမဟုတ်တာငါလူဆွဲတဲ့ဒိဋ္ဌိကဘာမှပေါ်လာ။ကနာပါဘုရား။အမှန်တည်းရုပ်ကစဝိုင်းမှာနေတာလေစာဆိုတာကအမှန်တန်တယ်။ဘာမှပေါ်လာ။ပိဋကတော်ဘုရားလည်းပါတော့။ကနာပါဘုရား။ဘုရားရဲ့မှတ်တမ်း။ကနာပါဘုရား။ဘုရားရဲ့မှတ်တမ်းလည်း။ကနာပါဘုရား။ဘယ်တော့ပေါ်လာကဘာမှပေါ်လာ။ကနာပါဘုရား။ဘုရားမလို့ဒီခန္ဓာမှာပေါ်လာတဲ့မှန်တမ်းအားလုံးကဓမ္မလေးကုသိုလ်ကလည်းဓမ္မပါအကုသိုလ်ကလည်းဓမ္မပါဥဒါလည်းဓမ္မပါဣဒါလည်းဓမ္မပါဟုတ်တာလည်းဓမ္မပါဖြစ်လာတာလည်းဓမ္မပါဖြစ်သွားတာလည်းဓမ္မပါဥပ္ပါတဝယဉာဏ်တော်ဟုတ်ဖြစ်တာလည်းဓမ္မပါဖြစ်တာလည်းဓမ္မပါအဲ့တော့အောင့်လာတာကဓမ္မနေတယ်အောင့်လာတာကဓမ္မနာလာတာကဓမ္မရှင်းလာတာကဓမ္မအဲ့တော့ယောဂိဓမ္မကိုဓမ္မမှမသိတဲ့အခါကျတော့ဟိုအတ္တကပါဘုရားတော်ပေါ့ဒီလိုသေးသေးချာချာရှင်းပြမဲ့တရားမျိုးကိုဘုရားကောင်းတော်ပုံပုံတော့ဟိုမနာကြရတော့ပါဘူးဆိုရင်တော့ဓမ္မကိုဓမ္မမှန်တာမသိပါဘူးလားမသိနိုင်ပါဘူးဗျာမသိပါဘူးနိုင်နေတာလည်းအောက်အောက်တော့မသိတာပါအဲ့တော့နာနာကိုဓမ္မလို့လည်းမသိဘူးအောက်နာကိုဓမ္မလို့လည်းမသိပါဘူးရှင်းနာကိုဓမ္မလို့လည်းမသိပါဘူးအဲ့တော့ဓမ္မဆိုတာဘုရားရှိတဲ့ပြက်တော်ကိုလည်းရှိတယ်အောက်ကိုယ်ဒီလိုယူတာလည်းမှန်ပါဗျာ။အမေမိုင်းကအော်လာဓမ္မဓမ္မတရားတရားတရားတော်မှာလည်းဓမ္မတော်ကြီးဆရာတော်ကသာမရှိအောင်ပေါ့။မှန်ပါတယ်။အဲ့မှာတော့ဓမ္မဆိုတာကဓမ္မပေါ်လာတယ်။ဓမ္မပေါ်လာတယ်။ဓမ္မခန္ဓာမှာပေါ်လာတယ်ပါရဲ့။ဓမ္မ။ဒီကိစ္စခန္ဓာမှာပေါ်လာတယ်ဓမ္မ။ဓမ္မပဲတူတူတော့ကောင်းနေရဲ့။အဲ့တော့ရှင်းတာလည်းဓမ္မ။ဟောက်တာလည်းဓမ္မ။နာတာလည်းဓမ္မ။ယောဘစရိပေါ်လည်းဓမ္မ။ဘောဓစရိပေါ်လည်းဓမ္မ။ပေါ်လဲဓမ္မဘယ်မေတ္တာပုံနဲ့စည်းပေါ်လဲဓမ္မဓမ္မပေါ်လာခန္ဓာပေါ်လာဒါနဲ့ခန္ဓာမှာပေါ်တဲ့မြတ်ပုဂ္ဂိုလ်တ attva တွေကဓမ္မဓမ္မတွေပါဘာကြောင့်ဒီခန္ဓာကိုဓမ္မခန္ဓာဩဗာလဲလဲဓမ္မခန္ဓာပါဓမ္မတွေစည်းပြီးတော့ပေါ်လာလို့ဘာခန္ဓာလဲဓမ္မခန္ဓာပါဓမ္မခန္ဓာပေါ်ချက်တော့တိတော့ပုဂ္ဂိုလ်ဤမိဓမ္မနိကေငါယဝိဒတော်ပေါ်ဆိုတာဟာသရတိအဲ့ဒါဒီအားလုံးကလည်းပဲဒီသဘောတရားလေးတွေဒီဓမ္မတွေကဓမ္မပေါ်လာတာခန္ဓာမှာပေါ်လာဒါကြောင့်မြတ်စွာဘုရားကအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်နဲ့ခန္ဓာပရိဘန္ဒဘဝနဲ့နိဗ္ဗာန်နဲ့ဟောပါလိမ့်ဘုမြမလိုပြောတဲ့အခါကျတော့မင်းတို့ခန္ဓာအကြောင်းကိစ္စနဲ့ဓမ္မကိုမမြင်ဘူးကွာ။ဟိုဓမ္မကိုမမြင်မဲနဲ့လည်းနိဗ္ဗာန်မရဘူးကွာ။သောတာပန်မမြင်ဘူးကွာ။ကာယကုဓမ္မဆိုတာသိတယ်။သိပါရဲ့။အာလောကိကဓမ္မဆိုတာသိကြလား။သိပါရဲ့။သိတယ်သိပါမယ်မသိဘူးလေကောင်းဖွက်တော့ပါဗျာ။နဲမင်းတို့ကချင်းနေကြရင်ပြီးဟောတာလားမလို့ဓမ္မဆိုတာသိပလားရေပါပါအဲဓမ္မကဓမ္မပေါ်လာခန္ဓာပါပါပါဘာကြီးခိုက်လာရင်လဲဓမ္မပါပါဆရာကလာဘာကြီးနာလာရင်လဲဓမ္မပါပါဘယ်လိုသိပြလာရင်လဲဓမ္မပါပါအောက်လာရင်လဲဓမ္မပါပါဒါဖြင့်ခန္ဓာမှာပေါ်လာတာကတော့ဓမ္မအဲ့တော့ဓမ္မကိုဓမ္မမှမသိတော့ယောဂီတို့ဘုန်းကြီးတို့ကဟောအောက်လာရင်လဲငါအောက်လဲဟောငါအောက်လို့လို့ချတယ်ဧတံမတိတောဟမတိဧတံမိအတ္တောပါဠိမှာပြောပါတော့နော်မြန်မာလိုပြောတဲ့အခါကျတော့အောက်လာတယ်နာတယ်ရှင်းလာတယ်နာတယ်နာလာတယ်အဲ့တော့ပေါ်လာတာကတော့ဓမ္မပေါ်လာတာကဓမ္မအဲ့ဓမ္မကိုငါတို့ယူပလိုက်တော့ယူမလားယူမလားယူမလားအဓမ္မပါလေတော့အဓမ္မရားတာလေးကဓမ္မငါရားတယ်ရားတယ်ငါပဲငါကရာနေတာပဲ။ဟောအောက်နေတာလေးကလည်းငါပဲ။ငါကအောက်နေတာပဲ။အောက်နေတော်လို့ကို
나는 불안해. 진해도 버리고 나는 불안해. 건강해도 버리고 나는 바이나도 버리고 나는 불안해. 마 건강이다 바이나라가 바로. 그래도 나는 불안해다가 나는 불안해다가. 그러면 칸나마 보라라가 나도 진짜 캘리다. 우리 나는 누가
没必要没必要的，不如钱，那天晚上花钱，第二天钱，第二天再买钱的拿钱，哪里阿六哥不是也给你过来？阿六哥来？不是也给他拿的？第一回过来就哭啥子了？把我那他妈他那年前那年就要就咱那个不提不提就过来，阿六哥来？不是也给不是？不是也给他？你别拦着啊！परियाजी मपादा पति पति दी नमः भगवाने ने परियाजी मपादा पति पति दी माले नमः भगवाने तक हाँ पति पत मपादा परियाजी दी खाई माम आने ने अब लाये पति पत मपादा परियाजी आने वाले खाई माम आने अल्लाह बोल रहा है तो जाओ मेरे परियाजी पति पत का तकुना तकुआ अभी तो है दुनिया अरे प्रिया जी पति पति ने कुल ये न्यू चीज़ यासी ना ना जल्ला का लगा ले यही चंचल सुरे पति भी बेटा नहीं पापो ना बेगावी राजा मतलब पिता ले माँ पिता ले माँ अम्मा ले माँ नाना ले माँ चिना ले माँ पुला ले माँ अरे धम्मा ले भी धम्मा पोरा ले धम्मा सुरा ले टीवी धम्मा पोया खाना बोले टीवी अब लाए अरे धम्मा ले ब्रेडवॉश दुआ बालू जी हमने सांझी जब भेद मारी तो बोला बोला छुट्टी है छुट्टी है छुट्टी का काम है सांझी जब ना वो बारा में जोर नहीं है तो बाप ना तो कहाँ वो बारा वो या जमीन ना वो बारा छे वो या ये जमीन ना जमा कितना ले जमा कितना ले सीने ना बिल्कुल ओपे से तो वाली रोज़ सांझी ओपे से तो वाली ชิเปียตัวเนาะอะแล้วดีฆาตามาแล้วโหเลปาฆาตะฆาถาลูกขอเราบ่คุณสามีมาจ้ะเลยอเนสวัตตะติงฆาละสระฆาตะปาละอุปปาฆาเนี่ยธรรมีน้องสระฆาตะปาละอุปเสสวะนิโรธสัจจะตะปาละตรงปาละอะแล้วดีตรงปาฆาตรงสภาตรงกรมรงค์เนี่ยสอบจะกับปาเสร็จแล้วผิดๆผิดแล้วบาจิตัวละผิดๆคุณอเนสวัตตะปาตีตังอุปตมังขอละตีตังโชผิดๆด้วยอี ชิเปียนมาลีหูปาตมองชุบทรงญีตุกขะไม่ปันเลยชิเปียสงฆ์ตะตัวก็บาขอเลยชิเปียสงฆ์ตะตัวก็ไม่ปัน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 เล
ไรติดพวกเราเนาะนะตุ้มยันเล่นเชื่อเนี่ยติดจิตยามันตุ้มยันนั่งสลบพยายามนั่งสุดาบุอาณาการมีดารามาตุ้มยันเล่นเชื่อเนี่ยติดแน่นิดนี้บ่ายเด็กอาการมุสีอาร์ขลายอาลุงจิตตบากรดาราสัชเดียร์เนาะที่ตัวดาบก็มีดีคุยดูที่ตั้มบัตรพิการที่อาณาการมีดารามาตุ้มยันเนาะဘိုင်းလည်းကတော့သူရရစရှိတာဒါဒါပြည့်ခရာဆိုင်နဲ့ဒီဘလူးမကကျွဲရောက်လာတော့ဟန်စင်းပြီးတော့ခတ်ပြန်တယ်အဘိစိတ္တကတော့နော်အတည့်ရခံတယ်ပေါ့အဲ့တော့မြတ်စွာဘုရားရှင်ဘုရားမြတ်ကြီးရဲ့ယဟန္တာနာကြတော့ဥပိစိတ္တကခံနေမသိနိုင်ဘူးဆိုပေမဲ့လည်းပဲပရိနိဗ္ဗာန်ဆန္ဒနဲ့မှာတော့ဝကျွေးတော့ဆရာလည်းခဏနဲ့ဒါကြောင့်မြတ်စွာဘုရားမှာလည်းဝန်တော်ကြီးနာရအရှင်သာရိပုတ္တရာကကိုင်းကြီးနာရအတိတ်ရဲ့အကြောင်းတရားတော့เนาะအဲ့တော့ခန္ဓာရဲ့ရှိရွတ်ချင်တာကတော့နေစဉ်မှာနဲ့နေစက်ခံလို့ပေးမှာနေစဉ်မှာနဲ့နေစက်ခံအဲ့တော့လူတို့ကောင်းတယ်ကသောတာပန်တကယ်ပြီးခြင်းနဲ့ဆိုလို့ရှိရင်တော့အာစိဏကကိုအာပါဝမယ်ဒါအပါမယ်အာစိဏကအာစိဏကဆိုတာကနေစဉ်အာစဏကံရဲ့နေစဉ်အာစဏကံရဲ့မျိုးရှိတယ်နေစဉ်နဲ့နေစဉ်တပြောင်းပြောင်းနေစဉ်နဲ့နေစဉ်ပါဗျာတပြောင်းပြောင်းနေစဉ်နဲ့နေစဉ်ပါဗျာအဲ့တော့တရားစကားဝင်နေဆိုတာကမစ်စနစ်ပါဘာမစ်စနစ်ပါနော်တရားစကားဝင်မစ်စနစ်ပါမစ်စနစ်ပိုင်ပိုင်နိုင်နိုင်တကယ်ရပါလို့ဆိုရင်တာဝန်ကညာတဲ့အချိန်ကနားမယ်ကိုကိုကလည်းအပယ်လေးပါးကတည်းကလုံးမရရှိနေအရာဘုရားကလည်းကြည့်နေတယ်ကိုကိုကိုအဲ့ဒီဒုက္ခလက်ကနေဒီမှာအပိဓာတ်တကယ်ကိုလွတ်မြောက်ချင်တဲ့ပုဂ္ဂိုလ်တာဝန်ကညာရှိတဲ့ပုဂ္ဂိုလ်ကြတော့
သူများတိုင်မဆရာမှာပါဘူးဒါကုသန္တရနဲ့ကိုဒီကတရားစကားဝင်လို့၄၀နှစ်ကလေးပန်းပန်းနဲ့ရပြီဆိုရင်ဒဲငါမနဲ့6နိုင်နဲ့9နိုင်တော့9နိုင်နဲ့6နိုင်ကိုတတ်မှတ်တကားပါတော့เนาะငါတစ်ချိန်တော့မရရအောင်ထူလာမယ်အဲ့လိုအဋ္ဌာဏ်နဲ့ပေါ့เนาะဒါကနေ့လည်းပဲဆိုတဲ့မှာ2နိုင်နဲ့3နိုင်တစ်ချိန်မရရအောင်ထူလာမယ်အတော့မယ်ဒါကညပိုင်းကျတော့တစ်ချိန်တည်း6နိုင်နဲ့9နိုင်ပေါ့တစ်ချိန်တော့အကျိုးသာမယ်အထုခန္ဓာငါမလို့မယ်အဲ့ဒီလိုအဋ္ဌာဏ်နဲ့ပေါ့เนาะအဲ့ဒါကမနေ့တစ်ချိန်နေ့လည်းတစ်ချိန်ညလည်းစသဖြင့်9နိုင်တယ်ပေါ့เนาะအဲ့လိုပုံမှန်ကလေးပေါ့အထုပါလာပါလားနေ့စဉ်ပေါ့လားဒါကနေ့စဉ်တိတ်တန့်တာကတော့ချင်းပေါ့ဟုတ်လားဒါကနေ့စဉ်နေ့စဉ်ဆိုတာကရှိတယ်နေ့တဲ့အချိန်မှာပြောတာကသွားရင်နိုင်နေရင်ခံရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်လျောင်းထိုင်ရလေးပါတော့ဒီနေရာပေါ့ဟုတ်ပါလားအဲ့တော့သွားရင်နိုင်နေရင်ခံရင်စားရင်တောက်ရင်ကြောရဲဆိုတဲ့အမှန်ပြောမှာအဲ့မှာခန္ဓာကိုယ်ထဲမှာပေါ့မအတွိုင်းနဲ့ဇီးတဲ့အတွိုင်းနဲ့ဒုက္ခနဲ့ကမျက်ကလေးပေါ်သွားတယ်ဒုက္ခနဲ့ကမျက်ကလေးနာသွားတယ်ဆိုတော့နေစစ်ရပါတယ်ဟိုဓမ္မနုပ္ပတ္တရှိသွားတယ်ပေါ့နော်သူကကြတော့ယုတ်တို့နံတို့ဝေဒနာတို့စိတ်တို့တော့မပဲတော့တမခွဲပဲနဲ့တစ္ဆာကိုဓာတ်ရိုက်သွားတာဓမ္မနုပ္ပတ္တရှိသွားတယ်ခေါ်တယ်ဓမ္မကိုဓာတ်ရိုက်သွားတာပဲဟုတ်လားပေါ်လာတာဘယ်ဟာလဲလို့ပြောရတာဓမ္မလဲဓမ္မလဲပါလေကြားလိုက်လေဓမ္မအောက်လိုက်လေဓမ္မနားလိုက်လေဓမ္မဥလိုက်လေဓမ္မဤလိုက်လေဓမ္မကုသိုလ်ပေါ်လေဓမ္မအောက်ကုသိုလ်ပေါ်လေဓမ္မဟုတ်လားဓမ္မနဲ့သွားတယ်ဓမ္မနုပါဒံပါဘုရားအဲ့ကြတော့ခေါင်းကခေါင်းလေးကိုက်လိုက်လေနေစတာလေဓမ္မပဲဒီခေါင်းကိုက်နေဓမ္မပဲဒီအဲ့တော့ဓမ္မပေါ်လာတာကဓမ္မအဲ့ဒါအဲ့ဒီပေါ်လာတဲ့ဓမ္မကိုစောင့်ကြည့်တာကပဒနာပေါ်လာတဲ့ပေါ်လာတဲ့ဆိုဘောလေးကအမှုဓမ္မနုစောင့်ကြည့်တာကပဒနာဓမ္မနုပါဒနာဟုတ်ပါလားဒီဒါကြောင့်မလို့ဒါကိုသစ္စာအနက်26ချက်ဓမ္မနုပါဒနာကတော့ဒီမှာပြောတဲ့အခါကျတော့အောက်ကနေပေါ်လာရင်လည်းနေဆက်ပြန်တယ်ကျင်နာလေးပေါ်လာရင်လည်းနေဆက်ပြန်ဥဒါလေးပေါ်လာရင်လည်းနေဆက်ပြန်ဤရာလေးပေါ်လာရင်လည်းနေဆက်ပြန်ညောင်းလာရင်လည်းနေဆက်ပြန်ကျင်နာရင်လည်းနေဆက်ပြန်ဥဒါရင်လည်းနေဆက်ပြန်အဲ့ဒါကိုဒုက္ခတပိဋကတော်ဒုက္ခတဒုက္ခသစ္စာပြိလက်တော်ကိရိယာညာတာမှာပဲအမြင်လေးဆက်သက်တော့အနဲ့တော်ကိုလည်းမအောင်နဲ့အဲ့တော့ကျင့်ကလေးပေါ်လာရင်လည်းနေဆက်ပြန်ဘာအောက်လာလေးပေါ်လာရင်လည်းနေဆက်ပြန်နာလာလေးပေါ်လာရင်လည်းနေဆက်ပြန်အဲကုသိုလ်စိတ်လေးပေါ်လာရင်လည်းနေဆက်ပြန်အကုသိုလ်စိတ်လေးပေါ်လာရင်လည်းနေဆက်ပြန်ဘယ်စိတ်လေးပေါ်လာပေါ်လာဒီဘာလို့ပေါ်လာနေဆက်ပြန်ပေါ်လာနေဆက်ပြန်ပေါ်လာအမေကုသိုလ်စိတ်တွေဒီမနှိမ့်ဆုံးလို့ထင်တယ်နော်အဲ့တော့ကုသိုလ်သူချင်တာကမပြတ်တဲ့စိတ်မှာစည်ရဲ့လို့အော်သူကလူနဲ့နဲ့ငါ့ကိုနဲ့သူချင်တဲ့စိတ်ပဲလူကျင်တဲ့စိတ်ကံကဘယ်ကလဲစိတ်ရဲ့လားအတမ်းပြောတာနော်ဟုတ်ပါလားဥမာပြောမှာအမေရအမေတည်းရဲ့အကြောင်းမှာမြတ်တိကဘုရားသခင်ပြင်းနေဘုံဘုံတော့လည်းပဲဒီမျိုးစီစဉ်နေအားလုံးဆက်ကြတယ်ဆောင်ရွက်ကြတယ်ဒီဘုံညာလည်းမှာအရာဒီဘက်လည်းပေါက်ပြန်အဲ့အဲ့တော့ဘုံညာစိတ်ဘုံညာကျမကြီးပေါက်ပြန်လိုက်ကိုဆက်ဘုံညာပေါက်ပြန်လိုက်ဘုံညာပေါက်ပြန်လိုက်ကိုဆက်ဘုံညာပေါက်ပြန်လိုက်ဘုသုံးလဘွယ်လောက်တော်တော်လေးကိုဟိုတော်နေဆက်ခံရတာဘယ်ဒီဒီသုံးလဘွယ်လောက်ကအစ်ဝါအန်ဝါဖြစ်သွားလိုက်တာအမှန်တော့လောကကြီးမှာတန်ဆေးလုံးပေးဟုတ်တယ်ဗျာတော်တယ်ပဲကောင်းပြီးတော့ဒီအစ်ဝါအန်ဝါကာဘောဆီကိုတလားလည်းမကြည့်ဖို့ဖြစ်တာအဲ့မှာဒုက္ခတွေရောက်ပြီးတော့မလေးဖြားလိုက်နိုင်တာအဲ့ဖြားရင်နိုင်မှာတော့ချောင်းနေဆိုရင်နိုင်မှာတိုက်တော့စပေါ်တော့ဒီလက်ချောင်းမှာအယိုးအဲ့ဒီအယိုးကတော့မှကျက်သားကြီးချောင်းတော့မှအစိတ်တွေကြာအဲ့ဒါဖြစ်ပြီးတော့မှလောကကလေးပြန်သွားတဲ့အခါတော်တဲ့စကပလို့ပါတော့မှာသူတွေချက်ချက်ပြန်ပြီးတော့မှစစ်စစ်ပြီးတော့မှမြန်မာမြန်ပါလူကြီးနဲ့ဒီစကပကပါတယ်တိုင်းပြည်နိုင်ငံမှာတည်တည်ချာချာကိုပြန်ကုနိုင်လို့စွန်မစားနိုင်တာ၃၅လောက်မစားနိုင်ဒီစွန်လေးတစ်လုံးဘာတက်ဝင်တော့55လောက်ချာအချာအမေဟိုဒီလိုတရားဟောဖို့ပြန်တယ်၃မိနစ်လောက်၃မိနစ်၃မိနစ်လောက်စကားပြောရင်ရင်မတက်ကိုမတက်ခဏတချောင်းလေးဆိုသွေးပါတော့လာအောင်နေသူတို့စိုးရိမ်လို့ကင်စာဆက်ညာရှိနေတာအတားစားတာတိစိုးရိမ်သွားတော့ဆိုလိုချင်တာကခန္ဓာရှိတာနေဆက်ခံပါတယ်ခန္ဓာရှိတော့ပါလားနေဆက်ပါအဲ့တော့ဟောငါသူကျင်လိုက်တာငါလက်ဘက်ကလည်းချင်းမချတဲ့ဒီတော့မှာအမေအမေအဲ့တော့ဟောငါဖေရလည်းလုပ်ပြီးဘုမလည်းကိုစားကောင်းလည်းမရှိသေးဘူးလားဘုမလည်းတဲ့ဝင်နေတော့တော့အဲ့မောင်စံကလုံးလုံးတော့လူကျင်တဲ့စိတ်ကလူကျင်တဲ့စိတ်က
Oh, nah, mesti kita lima budaya bangla. Ada lima budaya bangla. Lu jenis sekali dalam apa nak? Siapa? Hei, siapa baru ini lo? Kau mah baru kan ya? Ini saya. Eh, dah nak berapa? Kau lu jenis sekali kan baru berapa? Ini saya. Kau berapa? ไม่ใช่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 
ဲ့တန်တန်ပြောင်းပါလဲအိဆိုင်ရဘယ်နှမလေးပေါ်လာပါလားတို့ဘယ်လိုစက်လဲမလဲအိဆိုင်ရရှင်ကရှင်ရလားအားလုံးတော့ပေါ်ရလားဘယ်ကြက်မစ္စတန်မစ္စတန်မစ္စတန်တို့ကအာကျင်လိုက်ရဲ့မစ္စတန်တို့တွိုင်းနဲ့ပေါ့အမေဇေရတွိုင်းနဲ့ဇတိုလီယာလည်းတက်ပါတော့မစ္စတန်ပါဒီကနေ့ကနာမည်နဲ့မိစ္ဆာကခါလျက်အောင်မိုင်းနဲ့ဆက်ပါအဲ့ဒါကနေစဉ်ဘာလဲနေစဉ်ပါခန္ဓာကအတိတ်ကနေတိတ်ကိုတစ်ချိန်နောက်မှောက်ရင်နှစ်ချိန်နောက်မှောက်သုံးချိန်ပုံမှန်ကလေးထားပြီးမှအာစနကအာတုတ္တကတော့နေစဉ်အဲ့ဒါနေစဉ်ဟုတ်လားဟဲ့တော့ပြောနေတာက quiet လာရင်နေရင်ခံစားရင်တော့ရင်ရောင်းရင်ဝင်ရင် login လုပ်ကတာလုပ်ကတော့ရင်လျောင်းထိုင်ရတော့ဒီပါတော့ကိရိယာပုံတိုင်းမှာအကြောင်းလိုက်ဆိုင်လို့ပေါ်လာတဲ့ဗေဒမာလေးပဲပေါ်လာပါလားနှလုံးနဲ့ဆုံးကြလိုက်တာပါလေနေစဉ်အဲ့ဒါကနေစဉ်အဓိကနေစတိရောင်းနေချင်တာပါတာဝတိမှာလူခုနှစ်ကလေးငါးကလေးကိုပြီးတာယောဂီတို့ခန္ဓာကိုယ်ကနေစတဲ့ဓမ္မဒီနေစတဲ့ဓမ္မကခိုင်တယ်မှနေစတဲ့မတရားမနေစဘူးထုံးတာရှိပါဘူးအတက်ရမှနေစတဲ့လျှောက်နေဒီနေစဘူးထုံးတာရှိပါဘူးတရားဉာဏ်မှာသိစမဲ့ထိုင်နေမနစ်စရထုံးစံရှိပါဘူး။အခုကဣရိယာပုတ်၄ပါးလုံးမှာဘာလို့မှလဲ။သိစမဲ့ပါ။အဲ့တော့တရားထိုင်တာမှာငါသိစကြမှာငါတို့ဈေးရောက်ရင်မနစ်စမဲ့ဖြစ်နေလား။ဖြစ်ပါဘူး။ဘာကထိုင်နေဈေးရောက်ရင်လည်းသိစမဲ့ပါ။ဈေးပါရင်လည်းသိစမဲ့ပါ။ရုပ်တဲ့ရင်လည်းသိစမဲ့ပါ။နစ်စမှာပဲသူကတော့အကြောင်းတက်ဆိုင်တဲ့တက်ဆိုင်တာဘာလို့မှမလဲ။သိစမဲ့ပါ။အဲ့တော့ကတော့ညံနေဆုံးတဲ့ချောက်ပါလို့လေ။မှန်ပါဗျာ။ရှင်းမလား။အခါတာတရားစကားဝင်ရတဲ့တည်းကဲဒီဘုရားစကားဝင်တယ်လို့ဓမ္မတန်တန်တက်တယ်ဆိုတာမိစတိပါပါဗျာတာဝန်ကြီးမှာဒီခုနှစ်ကလေး၅ကလေးကအရိယာဘုရားလက်ကအိန္ဒိယနိုင်ငံမှာဒီတာမောင်း90ရှိတယ်လို့ပြောတာဘုရားရှင်ကလည်းဒီလက်ကအာတာဝန်ကြီးတို့ဒီအိန္ဒိယနိုင်ငံမှာဒီတာမောင်း90ရှိတယ်ဒီကနေ့1600လောက်ဖြစ်လာတဲ့အခါကျတော့အိန္ဒိယနိုင်ငံမှာဒီတာမောင်း1300 1400လောက်ဖြစ်သွားတယ်ဒီတာမောင်းက1300 1400လောက်ဖြစ်သွားတယ်တရုတ်နဲ့မြန်မာကအာဒါလည်းဒီဟာတော့များနေပြီ။ဒါကတကယ်အာဆချိုင်းပေါ့အာဆတရဲ့ချိုင်းပေါ့။အရှိတောင်အာဆမှာလူမျိုးအများဆုံးလူ့ရေဘဝမှာအများဆုံးဆိုတော့အင်ဒိုနီးရှား။အင်ဒိုနီးရှားလူသားပေါင်း900ကျော်ရှိတယ်။နည်းနည်းအချင်းဆုံးနဲ့လူ့ရေဘဝမှာအစမတန်အများဆုံးကတော့ဘင်္ဂလားဒေ့ရှ်ပေါ့။ဒါဘင်္ဂလားဒေ့ရှ်ဆိုတာကသူတို့မြန်မာနိုင်ငံရဲ့ရှမ်းပြည်နယ်မြောက်ပိုင်းတိုင်းစားပဲရှိတယ်။အိန္ဒိယအဒီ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 ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အခြေအနေအိန္ဒိယကမြောက်ပိုင်းတိုင်းသာပါရှိတယ်။အဲ့ဒီမြောက်ပိုင်းတပိုင်းသာကတဝက်ကမြေကြီးတဝက်ကပြည်နယ်။ဒါအဲ့လိုအဲ့လိုချင်းမြောင်းတဲ့နေရာမှာလူကြီးတန်ပေါင်း1000ကတန်ပေါင်း160ရှိတယ်။ဒါဒါလာရှိတာမရှိဘူး။ဆိုလိုချင်တာကတော့ဖယားလက်လက်ကလူကြီးတန်ပေါင်းဘယ်လောက်ရှိလဲ90အဲ့ဒီ90မှာ50ပါအဓိက50ကလည်းအိန္ဒိယလူတန်ပေါင်း50မြန်မာပြည်ရှိတဲ့လူကိုမြင်ပြီးတော့ဟောတော့တာဖြစ်တာ။ဒါတော့ကြွချင်တာပါ။တနည်းရင်အဲ့ဒီအခါရဲ့ဓမ္မကိုပြန်ပြီးမှတောက်တက်တဲ့အခါမှာအခုတရားစခန်းနေမှာရှိပါဘူး။ဘာတရားစခန်းနေမှာရှိလဲ။ရှိပြီ။ဒါပြီးသူကပါလဲဆိုတော့မြတ်စွာဘုရားခန္ဓာပေါ်မှာဘုရားရဲ့ဒိဋ္ဌာဝါဒဌာနမှာတရားနာကြ။ဟုတ်လား။တရားနဲ့ညာဓမ္မဆိုတော့ခန္ဓာငယ်ရောဘုရားနာကြမှတ်သားကြတယ်။ပြီးလို့ရှိရင်နေစဉ်နဲ့နေစဉ်အဲ့မှာနေစဉ်မှာလည်းခန္ဓာပါဘာရောက်လို့လဲရောက်ပါဘူးနေစဉ်မှာလည်းပုံမှန်အချိန်လေးထားပြီးအားထုတ်တော့ဟောနေစဉ်ပုံမှန်အဲ့လိုအဋ္ဌကံနဲ့အချိန်မထားနိုင်တာမှာနေစဉ်ကာလလေးတည်းမှာအာဘဝနဲ့မှာသူများကိုမချိမနှက်နဲ့လက်တုံ့ပြန်နေတဲ့ဒေါသစိတ်လေးပေါ်လာရင်အဲ့ဒေါသလေးကလည်းကိုယ်ပါလို့နေတယ်နေစဉ်ဩမာနလေးပေါ်လာရင်လည်းနေစဉ်ပါအဲဒါပဲအဲ
Itang di sini lima lah ya. ဖြစ်နိုင်ကြပါစေ။